ဆရာတက်မတော်ပုံနိုင်ရေးသာထားတယ်။ကဘာကုန်ကျဲတွေးလေလေစာကလေးရဲ့အပိုင်းဆက်ကိုဖတ်ပြပေးတော့မှဖြစ်ပါတယ်။နားစင်ခန်းစားပေးကြပါအောင်ခင်ဗျာ။အေးဝင်းကမွန်နဲ့အတူကားပေါ်မှာဆင်းပြီးဆိုသည်။တက်ခါရေငါတော့ဒီကကျုံနဲ့ကားတစ်စီးနဲ့ပဲပြန်လိုက်သွားတော့မယ်။ငါအငိမ့်ဆက်ကြည့်ချင်သေးတယ်။မင်းတို့မောင်နှမကအိမ်ပြန်ရောက်ရင်ပီယာနိုတီးကြအောင်မှာမဟုတ်လား။ငါနေရခဲ့တော့မယ်တက်ခိုင်တို့သည်အိမ်ဝင်းကိုထားခဲ့ကြပြီးထွက်လာခဲ့၏မလေးနွယ်ကဥချစ်တို့ကိုပြောသည်ဦးလေးကိုချစ်တို့ပွဲနှင်းသဖြင့်အဆောက်ဦးနောက်ဖက်ကမောင်းမှာနွေနဲ့နဲ့ညီးစီစီဖြစ်နေလို့ခဏလေးတန့်ရှူကျင်သေးတယ်ဦးချစ်တို့သည်မလေးနွယ်၏အမိန်တိုင်းမောင်းကပွဲနှင်းသဖြင့်မြောက်ဖက်ရှိအင်းအားကန်းဆတ်၌ကားကိုရပ်ပေး၏ကန်းဆတ်တွင်အခြားလေညင်းခံကားသုံးစီးရှိနေသေးသည်တက်ခိုင်နှင့်မလေးနွယ်သည်ကားပေါ်မှဆင်းကြပြီးရေစားသစ်ပင်တပင်အောက်၌ရလိုက်ကြ၏မမနွေတကယ်ပဲညှီစီစီဖြစ်နေသလားနင်းနေပါမောင်မမနွေကအငိမ့်နို့ဇတ်တို့ကြည့်လို့မရှိဘူးတော့ခေါင်းနဲ့အုံသွားတာပါဒီလိုဆိုရင်မောင်ကမမနွေကိုအငိမ့်ဖိတ်ပြပြီးနှိမ့်ဆက်တယ်လို့ဖြစ်နေပြီအိုးအိုးမဟုတ်ပါဘူးမမနွေဒီညပြောပါတယ်လူရှင်တွေကလည်းတိတ်ရေရတာပဲရေရလုံးလို့ခေါင်းအုံလာတာပါလေခေါင်းလေတန်းရှူရရင်ခုပြောက်သွားမှာပါမလေးနွေသည်ခေါင်းကလေးနောက်သို့လှန်၍တဲ့ပင်ကိုမိရကငင်းငင်းလေးလေးရှူနေ၏ရတော်ဆန်းရက်တွင်သာရှိသေးသောကြောင့်အချမ်းမသေးလာသည်နှင်းငွေငွေတို့လှယုံဝေနေသည်မိုးပြင်မှရှုံးမြတော်လာနှင့်ကျဲတို့သည်ရေပြင်၌လည်းရောင်ပြန်လာထင်တောက်ပါနေ၏ရေပြင်ကိုဖြတ်ကာငင်းငင်းသာသာတိုက်ခတ်လာသောမြောက်ပြန်လေး၌စောင်းဤပန်းရံများတင်းပြန့်ပါလာနေ၏ငင်းငင်းလေးရက်နေရာမှမလေးနွေကရုတ်တရက်ခေါ်သည်မောင်ဗျာမမနွေမောင်တတိယလားဘာကိုပြောတာလဲမမနွေနတော်လာရောက်ပြန်ပြီလေမောင်မှတ်မိသေးလားပင်ချောင်းပေးမှာမောင်ကမမနွေကိုတို့ဗမာတာကီမျိုးတရားတွေဟောတာအခုလိုနတော်လာมาပဲလေ10နှစ်တိတိပြည့်ပြီမောင်မလေးနွေစကားကြောင့်တက်ခိုင်ရင်မှာထူးဆန်းစွာထိခိုက်ဆွေးမြေသွား၏မလေးနွေပြောပြသည်ကိုကောင်းကောင်းမှတ်မိသည်ထိုစဉ်ကတို့ဗမာတာကီမျိုးအကြောင်းကိုသာမကအာဒန်နှင့်အေဝါတို့အကြောင်းကိုလည်းပြောခဲ့ကြသည်သည်အာဒန်နှင့်အေဝါမောင်နှမသည်မစားတင်သောအသည်ကိုစားမိကြ၍မှောက်မှားကတောကဒုက္ခတမှုတရားပွားခဲ့ကြရရှာသည်တက်ခိုင်သည်တက်ပြင်းရှိုက်ရင်ညင်ညင်ဆို၏ဟုတ်တယ်မမနွေ10နှစ်တောင်ရှိသွားပြီမောင်အခုလိုအသေးကြီးလာတာကိုပြောသလားပြောသလားအိုးဒီမေခွင်းကိုမောင်မဖြေတာဘူးမမနွေမမနွေတော့မပြောဘူးတက်ခိုင်ကအသာရရဲသည်မမနွေရဲ့အသေးကြီးလာတာဟာတဘာဝပဲမမနွေကအိုးရမှာကြောက်လို့လားအိုချင်းတရားကအဝေးကြီးမှရှိပါသေးတယ်။နှွေလိုပဲအဝေးကြီးမှရှိသေးတယ်။မမနှွေတို့မောင်တို့အခုရွယ်ကစောင်းတွင်းရယ်ပါ။အင်မတန်လှတဲ့စောင်းတွင်းခါရယ်မှာပါ။မလေးနှွေကမရင်မပြုံးမဲ့တက်ခိုင်ကိုကောင်းငယ်ကြည့်၏။မမနှွေအိုချင်းတရားကိုမကြောက်ပါဘူး။နောင်နှစ်ခါဆိုတာကိုသာကြောက်တာ။မောင်တည်ရဲ့လား။နောင်နှစ်ခါဆိုရင်မမနှွေအသက်20ပြည့်တော့မယ်။အော်မမနှွေကလည်းအသက်20ပြည့်မှကြောက်စရာလား။ကြောက်စရာပေါ့မောင်အသက်20ပြည့်တဲ့နေ့မှာမမနွေဟာအဆုံးဖြတ်တစ်ခုကိုပြီးရတော့မယ်အဲ့ဒီအဆုံးဖြတ်ဟာမမနွေရဲ့ဘဝအတွေ့ရောအန်တီရဲ့ဘဝအတွေ့ရောဖေဖေတို့အတွေ့ရောဒါတွေမကသေးဘူးနောက်လာမယ်မမနွေတို့ရဲ့တဆွေလုံးတနွေလုံးတွေ့ရောအားလုံးရဲ့ကံကြမ္မာကိုအဆုံးဖြတ်ပေးမယ်ဆုံးဖြတ်ချက်တစ်ခုဖြစ်နေတယ်တက်ခိုင်သည်ဘာမျှပြန်မပြောဘဲလာရောင်ကြေရောင်တောက်နေသောရေပြင်ကိုသာငေးကြည့်နေ၏စိတ်တွင်းကမူမလေးနွေသည်သူမကြားလို့သောစကားများကိုဆက်မပြောပါစေနဲ့ဟုဆုတောင်းနေမိ၏မလေးနွယ်ကဆက်ပြောရင်းမိ၏မောင်သိပါမလားမသိဘူးအင်းလေဒေါ်လေးတက်တက်ပြောပြထားရင်တော့သိမှာပဲမောင်ပစိုးစားနဲ့ထမိန်စားဆိုတဲ့မမနွယ်တို့မျိုးရိုးကအသုံးစကားကိုသိတယ်မဟုတ်လားသိပါတယ်မမနွယ်သိတယ်ဆိုရင်တော့မမနွယ်ဘာဆုံးဖြတ်ရမယ်ဆိုတာကိုလည်းမောင်နားလည်မှာပါပဲအဲ့ဒီဆုံးဖြတ်ချက်ကိုမချခင်မမနွေမောင်နဲ့တိုင်ပင်ခြင်းနဲ့မမနွေကြောက်တာကမောင်ဟာမမနွေတိုင်ပင်တာကိုနားမထောင်ပါမလားဆိုတာပဲဟင်းမောင်တက်ခိုင်ငိုင်းကြသွားသည်ခေါင်းမဖော်နိုင်အောင်ပဲငိုင်းကြသွားသည်ဖြစ်ရလီမမနွေရဲ့ဒီညဒီချိန်မှမောင်ကိုဒီစကားတွေပြောပလီတယ်မလေးနွေဤနူးညံ့သောလက်ဝါးလေးတစ်ဖက်သည်ငုံထားသောတက်ခိုင်မျက်နှာကိုရှူးရကျင်နာစွာပင့်မာလာ၏ဟောကြည်စမ်းမောင်ဒီလောက်ကလေးပြောုံနေတယ်မောင်ဒီလောက်ဖြစ်သွားသလားဒီလိုဆိုရင်မောင်ကမမနွေဘာတွေများဆက်ပြောဝင်မှာဥမတယ်လေရှင်ရဲ့တက်ခိုင်သည်အန်ကျိတ်ပြီးမလေးနွေကိုပြန်ကြည့်မိသည်လာရောက်အောက်တွင်ဖြစ်သည်ဖြင့်မလေးနွေ၏ပင်ကိုအသက်ဝါသည်မထင်တို့ရတွင်န
နှူးညံ့တန့်စင်သောမျက်နှာလေးသည်ရှိန်ရှိန်မြမြဝန်းဝန်းပါနေ၏။မျက်တောင်ကော်များဝန်းသည့်မျက်လုံးကြည်ကြီးများကလည်းလာရောင်ကြေရောင်နှင့်ပြိုင်ကပြပြလဲနေ၏။တက်ခိုင်ရင်တွင်မျက်နှိုးဆုံမဲ့ခြင်း၊နှမျောတားတာခြင်း၊ယူကျုံမရခြင်းဟုသည့်ဆုံရှုံလက်လွတ်ရလေသူတဦး၏ခံစားမှုမျိုးစုံကိုအသည်နှင့်မျှခံစားရ၏။တက်ခိုင်သည်မလေးနွယ်၏လက်ဖွားနှုတ်နှစ်ခုကိုစုပ်ကန်ယူလိုက်သည်။ရဲရဲတင်းတင်းဆူဆူပိုင်ပိုင်နှင့်ပင်စုပ်ကန်ယူသည်မြမြနုံနုံစုံစုံမဲ့မဲ့နှင့်ပင်စုပ်ကန်ယူသည်အမှန်ကတော့မမနွယ်ပြောမဲ့စကားတွေကိုမောင်မကြားချင်ပါဘူးမမနွယ်တတ်နိုင်ရင်လေမမနွယ်တို့ရဲ့တဏီအဖြစ်မိမိတက်တို့ရဲ့နဝရက်ရောင်စုံစီရင်ကြီးကိုမိရှုပ်ပစ်လိုက်ခြင်း ਨੇ ဒါပေမဲ့ဒီစီရင်ကြီးမိလောင်ပျက်စီးသွားအောင်လည်းမပြီးဘူးဒီစီရင်တွေကလူတွေရဲ့အသက်နှလုံးတွေရောအားလုံးပြောင်းကုန်မှပြီးမှာဒီတော့မှလည်းရှင်နတာမီကကြေကွဲเสียရှင်နာเสียဇက်လန်းတွေကပျောက်မှာအခုနေတော့ဖေဖေစိုးခိုင်နဲ့မေမေတက်သူရဲ့သားမမနွယ်ရဲ့မောင်ငတ်သက်ခိုင်အဖြစ်နဲ့လွှဲမရတာမို့လို့ဒီစကားတွေကိုမောင်နားထောင်ပါမယ်ဒါပေမဲ့မမနွယ်ရေပြောလीမောင်ဒါပေမဲ့ဘာဖြစ်တယ်လဲဒါပေမဲ့အခုတော့မတိုင်မမနဲ့ဦးမမနွယ်စောင်းကလှနေတုန်းခါမှာနှွေဟာကြိုတင်ပြီးမဝင်ပါလိမ့်နဲ့မောင်နဲ့မမနွယ်ကြုံနေရတဲ့ဆောင်းဆိုတာဟာတူတူကလေးပါတူတူလေးမို့လဲတတ်နိုင်နေမြရှေခွန်းရဖို့မောင်မျှော်လင့်မရစေ။နှွေရောက်လာတဲ့အချိန်မှာရွက်ဝါကြွေတာကိုမောင်မကြောက်တော့ပါဘူး။အဲ့ဒီအခါကျမှမောင်အသေးနှလုံးနဲ့မပြောဘဲအုံနောက်နဲ့စကားပြောရင်မမနွယ်ခွန့်လို့ရမယ်နော်။မလေးနွယ်သည်ကရုဏာနဲ့တမုရိယာလှပတင်းမြတ်စွာရောသောအကြည့်နဲ့တက်ခိုင်ကိုငေးငေးစိုက်ကြည့်၏။တက်ပြင်းနှင့်ရင်ကိုဖော့မိပြုပြီးမှตายาจีเลนซัวเยลีเยสိတ်โกเปียงปิดดิมองก็ใต้สกาตัดเดมองใต้สกาตัดတော့မမနွေဘာမှเปลี่ยนဖြည့်เสียရှာမတွေ့တော့ဘူးဒီတော့မောင်ပြောလीအခုမမနွေတို့ဘာလုပ်ကြမလဲစောင်းရဲ့အလှကိုပဲตายาจีนูကြပါဆိုမမနွေဩမမနွေရှုမဝမှာပါလာတဲ့မောင်ကပြာကိုမမနွေဘယ်လိုသဘောရလဲမလေးနွေသည်ပြုံးစုစုနဲ့မျက်မှောင်ကိုဟန်ဆောင်တွင့်ပြီးနှာခေါင်းလေးနှင့်ရှုံ၍ဆို၏မကြိုက်ဘူးမောင်ကလူကလေးငငယ်နဲ့ဝစ်လိုက်ရင်လူကြီးဆန်ဆက်လိုက်ရင်လည်းဖုံးကြီးလေမောင်ထွေရကပြာကအပိဓမာစောညှော်လွန်းနေမမနွယ်မကြိုက်ဘူးဒါဖြင့်ဒီညဆိုပြခဲ့တဲ့တကောင်းညလာရောက်မှာကိုပေါ့အဲ့ဒါကလည်းကောင်းတော့ကောင်းပါရဲ့ဒါပေမဲ့ပျော်လွန်းလျှော်လွန်းနှွေလွန်းနေတို့ဒါဖြင့်မောင်ဘာဆက်ပြီးဆိုရတော့မလဲတက်ခိုင်ကမျက်မှောင်ကျုပ်မေ့သဖြင့်မလေးနွယ်ကနှစ်ချိုက်အာရစွာရဲ့သည်မောင်ကမမနွယ်ကိုမျက်မှောင်ကြုံပြီးတော့မမနွယ်ကလည်းဟောဒီလိုမျက်မှောင်ကြုံပြီးပြန်ဖြေမယ်။မလေးနွယ်ကမျက်နှာကိုတမင်တီးလိုက်ပြီးမျက်မှောင်တမင်ကြုံပြသည်မျက်နှာလေးသည်ထိုအခါမှပို၍ချစ်ဖွယ်ကောင်းနေ၏။မလေးနွယ်သည်ချက်ချင်းပင်ပြန်ပြုံးလိုက်ပြီးဆို၏။မမနွယ်ကလက်ကားနောက်တာပါ။မောင်စက်သမျှတော့ကြိုက်တာကြီးပဲ။ဒါပေမဲ့မမနွယ်ကမောင်ကလေးကိုမမေ့ဘူး။မောင်မိုးနဲ့ဒီဝီအကြောင်းကပြားဆက်မလို့ဆိုဆက်မိရင်လည်းမမနွယ်ကိုအရင်ပြမယ်ဆို။တက်ခိုင်သည်မလေးနွယ်၏မျက်လုံးများကိုစူးစိုက်ကြည့်သည်မလေးနွယ်၏မျက်လုံးများကပြုံးကြည့်ရဲ့ရွှန်းနေ၏တက်ခိုင်သည်မိုးပြင်ရေပြင်နှင့်ပတ်ဝန်းကျင်တစ်ခုလုံးကိုကြည့်မိပြန်သည်တလောကလုံးပြုံးကြည့်ရဲ့ရွှန်းနေ၏ဆောင်း၌တလောကလုံးသည်ပြုံးကြည့်ရဲ့ရွှန်းမြဲဖြစ်၏တက်ခိုင်ကမလေးနွယ်၏လက်ကလေးများကိုလွှတ်လိုက်ပြီးဆို၏မမနွယ်နားထောင်ခြင်းနှင့်မိုးနက်ဒေဝီအတွက်ဆက်ထားတဲ့ကဗျာတစ်ပုဒ်ကိုမောင်မဲရွတ်ပြမယ်မမနွယ်တကယ်နားထောင်မယ်နော်ပူလိုက်ဝီးလိုက်တယ်မောင်နားထောင်ကြမှာလေဆိုမမနွယ်ကဘယ်နှခါတန်တော်ဦးတင်အောင်ပါလေ။ဩမမနွယ်ကလည်းစိတ်တူနေပြန်ပြီ။ကဲပါလေ။မောင်ရွတ်ပြပါမယ်။ကဗျာနံမီကတော့မိုးနက်ဒေဝီတို့တောင်းပန်ခြင်းနဲ့။မောင်တောင်းပန်တာကိုမိုးနက်ဒေဝီကကြားမှာမို့လို့လား။ကြားမယ်ထင်လို့ဆက်ရတာပေါ့မမနွယ်ရဲ့။မမနွယ်ကလည်းတိတ်မင်းမြန်ထူတာပဲ။အမရှင်ရဲ့မမီးတော့ပါဘူး။စူမာတာစူပါ။တက်ခိုင်ကတန်နေတန်ထားမှန်မှန်မတ်ဒရာပြည့်ပြည့်စီးနေရီစေစေနဲ့ကြပြကိုရွတ်ပြ၏မြေပြင်နဲ့ဝေဟင်လေအရင်လိုင်းငွေဥမာလာဂီတလေးကိုကမှုမာပေါ်လို့ကူးစိတ်နုနွယ်ရင်ရင်လာကွေးငဲ့ကျွန်းငွေတောင်တိမ်ကြောက်ဆောင်ခွေးပတ်ဝိုင်းလေတဲ့မိုးနှံမေဆံရတိုင်းစီတို့မဆိုင်မဲလာခဲ့လျင်အနိုင်မြေတလူသားရေကစွန်စားမှန်လွန်ရန်ကောပါပြီးလွမ်းအာယုံဒီသဘောကိုလားတီထန်တွာချစ်ဖွယ်နှောတော်လေမောစီတဲ့လားမတ်စိမ့်ပင်ရဲ့ငိုချင်းလေးရဲ့မဆိုင်အားလောကရန်ထံမုံတိုင်းနဲ့
တော့ကမျိုးမှုံမှုံမှိုင်းလေတဲ့ဘဝကိုဒီပုံနိုင်ခြင်းရဲ့ကတိုင်းညာတဖန်ရှုလေတော့အရင်ကံသူမပြုတ်လေဘူးတပိုင်းဝန်ကိုအမှုပေမို့မောနတေဝီရေပြူပြူသမျှအနုတရာကစာခဲ့ရတဲ့တမှုရိယဆိုတဲ့မောင်ရဲ့အမားတက်ခိုင်ကကြပြာကိုညင်ညင်သာသာဆို၍အဆုံးသတ်လိုက်၏ညင်ညင်သာသာနှင့်ပင်သူကမန်လေးနွယ်ကိုမော်ကြည့်သည်မန်လေးနွယ်၏ပါပြင်တွင်လာရောက်၌တောက်ပါနေသောမျက်ရည်ဦးများကိုမြင်ရ၏တက်ခိုင်ကမန်လေးနွယ်၏မျက်နာလေးကိုရင်ထုမနာနှင့်ငေးကြည့်မိသည်ငေးကြည့်ရင်းကလည်းလောကနှင့်ဘဝကိုစိတ်နာမိတကယ်သူရှိ၏ထိုခိုက်တွင်ပင်ချောင်းဟန်တန်ကြာရ၏စေဘောလိတ်တို့ကိုဖာရင်ဥချစ်တို့ကသူတို့နီးတို့ချင်းကပ်လာ၏ညင်းနေလာပြီပြန်ညာစို့နွေရောတက်ခိုင်ရောဦးလေးစကားကိုနားထောင်ကြကွယ်ဥချစ်တို့သည်ဤမြတာတတိပေးပြီးကားစီတို့ပြန်လျှောက်သွား၏မန်လေးနွေနှင့်တက်ခိုင်သည်တဦးမျက်နာတဦးကြည့်ကြ၏ထို့နောက်လက်ချင်းတွဲကဥချစ်တို့နောက်သို့လိုက်လာခဲ့ကြလေတည်းအခန်း25အိမ်မက်ဤနီကုံဆောင်းကာလာဤငွေလာရောင်အောင်မှတက်ကတူနေမည်သည်ဤတို့လျင်တာယာလှပနေသည်တူတောင်းသောထိုဆောင်းကာလာသည်တက်ခိုင်အတွက်လည်းအမှန်ပင်လွမ်းမောကြည်နူးဖွယ်သောအချိန်ကလေးဖြစ်ခဲ့၏မြမတပီလုံးမကမသားရကြည်နူးဖွယ်ရန်ဝေးစွာစိတ်မချမ်းသာပွဲဖြစ်ပြများသည့်ဇက်တိုက်ပေါ်ပေါက်နေသည်တစားထက်တစားအချိန်နည်းများသည့်ပို၍ပို၍ဆိုလာလေ၏အလံဖြူလန်နီကွန်မြူနီများနှင့်ရဲဘော်ဖြူတို့အနေနဲ့ကဘာမျှထိတိယောက်ယောက်အောင်မြင်မှုများမရကြအစကတည်းကမခိုင်လုံသောတရက်သေးနိုင်ငံရေးအမြင်လွဲမသောတော်လန်၏လမ်းစဉ်တို့နှင့်ထားကြွတောင်းကြံခဲ့ကြသည်ဖြစ်ရာသူတို့မှတော်ရွင့်၌သာရေစုံမျောနေကြသည်စီရေးအောင်မြင်မှုဟုသည်တုံညအောင်၌များစွာကြနေသည်တို့ရတွင် KNDO ရေကားတမှုထူကြ၏လွတ်လပ်ခါစားလည်းဖြစ်၍တီထောင်စပြည်ထောင်စုလည်းဖြစ်သောပြည်ထောင်စုမြန်မာနိုင်ငံတွင်လွတ်လပ်ခါစားနိုင်ငံတိုင်းနှင့်ပြည်ထောင်စုနိုင်ငံတိုင်းတမိုင်းတဘောအရာမလွဲမလျှောက်နိုင်သောအလွန်သဘာဝကျသည့်ပြဿနာများရှိနေ၏ထိုသဘာဝကျသောပြဿနာတကားအနေပြည်ထောင်စုမိသားစုအဖွဲ့ဝင်တိုင်းရင်းသားလူမျိုးအသီးသီးပြဿနာသည်အဓိကပြဿနာဖြစ်လေသည်မြန်မာပြည်ဤတမိုင်းသည်မြန်မာတစ်မျိုးတည်းဤတမိုင်းမဟုတ်တိုင်းရင်းသားလူမျိုးတိုင်းဤတမိုင်းဖြစ်သည်မြန်မာလူပေါင်းသည်မြန်မာတစ်မျိုးတည်းဤလူပေါင်းမဟုတ်တိုင်းရင်းသားလူမျိုးတိုင်းဤလူပေါင်းဖြစ်သည်မြန်မာလွတ်လပ်ရေးကြိုးပမ်းမှုမှလည်းမြန်မာတစ်မျိုးတည်းဤကြိုးပမ်းမှုမဟုတ်တိုင်းရင်းသားလူမျိုးတို့ဤကြိုးပမ်းမှုဖြစ်သည်လွတ်လပ်သောပြည်ထောင်စုမြန်မာနိုင်ငံတော်၌တာယာသောလူပေါင်းတည်တည်ရပေါ်ပေါက်လာသောအသည့်အပွင့်အကျိုးမြတ်တို့ကိုတိုင်းရင်းသားလူမျိုးတိုင်းတန်းတူသုံးစားဆန်စားကြမည်ဤသဘောတရားက20ရာစုနှစ်နိုင်ငံတည်ဆောက်ပုံမှထူးခြားလာသည့်ပြည်ထောင်စုအသွင်ဆောင်သောနိုင်ငံတိုင်း၏မြင့်မြတ်လာသောယုံကြည်မှုဖြစ်သည်မြင့်မြတ်လာသောရည်ရွယ်ချက်ဖြစ်သည်မြင့်မြတ်လာသောပန်းတိုင်ဖြစ်သည်ဤသဘောတရားတို့၏ရှေ့ဆောင်ချက်ဖြင့်ပင်လုံညီလာခံကြီးအောင်မြင်ခဲ့ပြီးလွတ်လပ်သောပြည်ထောင်စုမြန်မာနိုင်ငံကြီးမွေးဖွားလာခဲ့၏စင်စစ်မှုပြည်ထောင်စုကြီးကိုလွယ်လွယ်ကူကူမွေးဖွားခဲ့ရသည်မဟုတ်စဘာဆန်ရေးကျွန့်သည့်ရှင်နံကြောက်တံပရမများတွင်းထွက်တတ်ထူများကိုနှစ်ပေါင်းတရာကျော်တွေးဆုပ်ယူခဲ့သည့်အပြင်ကုံရိုင်းကိုပေါ်ပေါ်တဲကကုံချောကိုအမျက်ကြီးကြီးနှင့်ပြန်လည်တွန်းလျက်ခေါင်းပုံဖြတ်ခဲ့ကြသောနေချက်အရင်ရှင်တို့အနေနဲ့ပြည်တော်စုတရေကိုမမွေးမိကလေးကဖျက်ချလိုခဲ့သည်ဘိုးကျော်အောင်စန်းတီးဟူသောဇီဝလက်နှင့်ဆွမ်းလွင်ရသာပြည်တော်စုတို့သားသည်အောင်းအောင်းမြင်းမြင်းမိဖွားတန့်စင်ခဲ့ရသည်တို့ရတွင်ဝမ်းတွင်၌မသေးလျင်မိတွင်၌သေးစေမိတွင်၌မသေးလျင်ပခက်တွင်း၌သေးစေဟုနေချက်ရင်ရှင်တို့သည်ကြီးစွာသောလုံလာကိုပြချရှာသည်နေချက်ရင်ရှင်ဘလူးတစီတို့ပြည်ထောင်စုဒီကာဟုသရိုသားထံမကတ်နိုင်ရန်ဝန်ရံထားနိုင်သည့်ယရဏပရိကာအစလယ်ဆုံးသုံးပါသောကောင်းခြင်းနှင့်ပြည့်စုံသည့်ဆိုရှယ်လစ်လမ်းစဉ်တည်းဟုသောနိုင်ငံရေးစီးပွားရေးလူမှုရေးအရေးသုံးပြ၌အကာလီကောအချိန်မရွေးမှန်၍အချိန်မရွေးအကျိုးပေးသောပရိသာလျင်သည်တို့ရတွင်ဖျားရှင်လက်ထက်၌အစွန်းနှစ်ဖက်သွားသောဝိနည်းရဂိုင်းနှင့်ဓမ္မဂိုင်းကွဲလေတကယ်သူဆိုရှယ်လစ်ဒေသနာကိုကိုးကွယ်ကြပါသည်ဆိုကြသူတို့အကွဲကြီးကွဲကြသည်ဖျားရှင်နှင့်တကိုင်းနှင့်နှိုက်အပ်သောကျေးဇူးရှင်မိခင်မျိုးကိုပင်မေ့နေကြလေသည်ဝိနည်းရဂိုင်းသားတို့ကစာအုပ်ကြီးကိုလှမ်းကြည့်ကြသည်အနက်မမြင်သောတိုင်းတပါမှပုရနာကတပါမက္ကလိခောတာလာစသောဆရာဆရာကြီးများ၏အဆုံးဖြတ်ကိုပင်ယူလိုက်ကြသည်ထို့နောက်ဒဇင်ထောင်ကတောခိုဝင်မိ၍ပြည်ကြီးပြည်ရာကိုစိတ်ချမ်းသာစွာကြိုးစားလေကြကုန်၏ဓမ္မဂိုင်းသားတို့ကလည်းဓမ္မကိုသာတွင်တွင်ဟောသည်အကျင့်၌မူမဆောင်ထိန်ကြအကျင့်ကိုမဆောင်ထိန်သောအခါသူတို့၏ဓမ္မမှလည်းစာအုပ်ကြီးထဲမှဓမ္မသာဖြစ်နေ၏လူသားအလုံးတွင်ဓမ္မမဟုတ်ဤသို့ပြည်တွင်းညီညွတ်မှုမရှိသောအခါနေချက်ရင်းရှင်ဘလူသည်
စန္ဒကုတ်စစ်ပရိယနှင့်အာပြိုရာမှစတင်ဝင်တိုက်ခိုက်သည်အိမ်ဝနိုင်လာရကကြောကိုချမှဓမြမန်းတည်သောရန်ကုန်မြို့တော်သည်လှုပ်ရှားသွား၏အထူးသဖြင့်အင်းစိန်နှင့်ကပ်နေသောတက္ကသိုလ်နယ်မြေသည်လှုပ်ရှားသွား၏မိမိတို့၏မြို့များရွာများအိမ်များကိုမိရှုခံရသောကြောင်သားအများကတောပွားနေသည်တပုံများ၏သည်တာမန်မဟုတ်ပခဲတွင်ရှိပြည်ထောင်စုကိုနေချေရင်းရှင်နှင့်လက်ဝေကံမြေရှင်ကြီးတို့ပူပေါင်းလှုပ်ကြံကြသောအရေးသာဖြစ်ကြောင်းသဘောပေါက်ကြသောကြောင်သားများမှစိုးရိမ်တုန်လှုပ်ကြ၏အထူးသဖြင့်တော်မီလောင်တော်ကြောင်လက်ကမောင်းခတ်ကတော်တွင်ပါတီတို့၏တပည့်တပန်းကြောင်သားအရေးချုံတို့ခြေလန်းတွက်လာသည်ကိုမြင်ကြရ၍ပုံမှုစိုးရိမ်တုန်လှုပ်ကြရသည်တက်ခိုင်သည်မိမိခံတွင်၌ထိုင်နေစဉ်ကိုစောလွင်ရောက်လာ၏ကိုတက်ခိုင်ခမရခန်းကိုကျွန်တော်လာတာနှစ်ခါရှိပြီခမရဘဲပြောက်နေတယ်လေကျွန်တော်မမနယ်ရင်သွားနေတယ်ကိုစောဘာကိစ္စရှိလို့လဲကိစ္စကတော့ရေးကြီးတယ်လာပြကျွန်တော်တို့ခန်းကိုလိုက်ခဲ့တက်ခိုင်သည်ဘာမှမပြောတော့ဘဲမိမိကအခန်းတကာတော့ပိတ်ပြီးကိုစောလွင်နောက်သို့လိုက်ခဲ့၏ကိုလေးမောင်နှင့်ကိုစောလွင်ခန်းတွင်နီးဆက်ရာတငယ်ချင်းများစုံနေကြ၏ကိုလေးမောင်အပြင်ကိုလှဖေကိုမြင့်တောင်းကိုအုံးခိုင်ကိုကျင်လှိုင်းကိုဗကြီးကိုကြည်လင်းစသူတို့ရှိနေကြ၏ကိုစောလွင်နှင့်တက်ခိုင်ဝင်လာကြသောအခါကိုလေးမောင်ကစီးအပြစ်တင်သည်ဟဲ့ကောင်ကဗျာဆရာလေးတိုင်းပြည်ကြီးမီးလောင်နေတော့နင်းကကဗျာဆတ်တုံးလားတရော့တီးတုံးလားနှုတ်မှုနိုင်ရင်ကျေးသောကိုလေးမောင်သည်တငယ်ချင်းချင်းနင်းနဲ့ငါနဲ့ပြောလို့မရှိချစ်လွန်းသူများကသာအထူးခွင့်ရေးဖြစ်တုံးလေးရှိသည်တက်ခိုင်ကပြုံးပြီးဖြစ်သည်ကိုလေးတို့ကိုစော့တို့ပြစ်တင်ရင်ကျွန်တော်ခံမမယ်ကိုလေးတခါကပြောတယ်လို့ပဲအခုတလောကျွန်တော်လူကလေးကငယ်တော့စိတ်တွေများနေတယ်ကိုလေးရေကိုလေးမောင်သည်ရင်မောလိုက်ပြီးဆို၏ဝန်ခံရင်ပညာရှိတဲ့အလကားကိုလေးကနောက်တာပါကိုသက်ခိုင်ရေကိုလေးတို့အားလုံးဒီနေ့အရေးတကြီးဆွေးနွေးစရာရှိနေတယ်ဆွေးနွေးပွဲသည်ချက်ချင်းပင်စကြ၏ဆွေးနွေးပွဲတွင်ပါဝင်သူမှန်သမျှသည်ဖက်စစ်ဒေါ်လာရေးအခါကဘိုးအစင်တန်းရဲဘော်အစင်တန်းများပါဝင်သူများဖြစ်ကြ၏တနည်းနှင့်မဟုတ်တနည်းဖြင့်တပ်မတော်နှင့်ဆက်တွယ်ရှိနေကြသူများဖြစ်ကြ၏အားလုံးတညီတညွတ်တဲ့အန်ရဲသုံးသွယ်ကိုမြင်ကြသည်ပထမအနေနဲ့နေချက်ပရိရွယ်ကိုမမြင်ကြဘဲတိုင်းရင်းသားလူမျိုးများချင်းမုန်းတီးကြပြီးထိုမုံသည်ចောင်းသားများထံကူးဆက်လာမိအန်ရဲ့ဒုတိယအနေနဲ့သွေးပူနေကြသောចောင်းသားလူငယ်များကိုမြေပေါ်မြေအောက်နိုင်ငံရေးပါတီတို့ကသွေးဆောင်၍လက်နက်တပ်ဆင်ပေးမိအန်ရဲ့တတိယအနေနဲ့တက်ကြွနေသောចောင်းသားလူငယ်များကိုမှန်ကန်သောခေါင်းဆောင်မှုမပေးနိုင်လျင်အချင်းဤသွေးပေါက်တို့မြေခါကြရမိအန်ရဲ့ဤအန်ရဲ့သုံးသွယ်တို့ကိုမြင်ပြီးကြသောအခါတင့်လျော်သောလမ်းစဉ်ကိုစဉ်းစားကြသည်အဆုံး၌ယခုချိန်ထိတမာရီတီကြီးစွာနှင့်နိုင်ငံနှင့်ပြည်သူရေးကိုသာဥထိတ်ထားဆင်ခြင်နေကြသောဗမာတပ်မတော်နှင့်ဆက်သွယ်ကြရန်ဆုံးဖြတ်ကြ၏ကိုကျင်းလိုင်နှင့်ကိုအုံးခိုင်တို့ကဗဟုကျောင်းဆောင်များ၏အခြေအနေကိုရှင်းပြကြသည်ဗဟုကျောင်းဆောင်များ၌ကိုပါထွေကိုလူမော်ကိုအောင်ထွန်းကိုစိုးမြင့်အောင်စတော်တပ်မတော်ဘူဟောင်းကျောင်းသားများကလည်းအခြေအနေကိုထိမ့်သိမ့်၍အဆက်အသွယ်ရှာနေကြ၏အခြေအနေအရရကိုသုံးသပ်ကြပြီးသောအခါလူစုခွဲကြ၏လူစုသာခွဲလိုက်ကြရတော့လေတအူးချင်း၌တာဝန်အသီးသီးသည်ဖီစီပါလာကြ၏။ဩနိုင်ငံသည်ချစ်သားတို့ကိုတဖန်ပြန်ခေါ်နေပြန်လေပြီသည်။နောက်ရက်များတွင်၌တပြည်လုံး၏အခြေအနေသည်မယုံနိုင်လောက်ဖယ်အချိန်နှုန်းနှင့်ပြောင်းလဲကုန်သည်။အကောင့်တွင်ပြောင်းလဲခြင်းမူမဟုတ်။တောင်းကျမ်းသူများထဲတွင်ကဘာစစ်ကြီးနှစ်ပွဲလုံး၌ဝင်ရွှဲဘူးသူစစ်သားဟောင်းအများပြားရှိသည်။ပြည်တော်စုအစိုးရကသဘောထားကြီးကြောင်ပြသသည့်အနေနှင့်ခွင့်ပြုထားခဲ့လေသောကြောင့်လည်းလက်နက်အင်အားတောင်းတင်းသည်။ထို့ကြောင့်လည်းတောင်းကျမ်းသူတို့သည်တမျိုးပြီးတမျိုးတိမ့်ပိုက်ကြ၏။ဇန်နဝါရီလ26ရက်နေ့တွင်ဖြူနှင့်ထန်းတပင်မျိုးများအသိမ်းခံရသည်28ရက်နေ့၌ပသိမ်မျိုးအတွင်းဝင်၍အချို့ရက်ွက်များကိုတင်ကြသည်ကြောင်းမဲ့ဖွဲအကောင်းဆုံးတရင်ကတောင်ငူဘက်မှတောင်းကျန်းသူတို့သည်ဇန်နဝါရီလ28ရက်နေ့တွင်တောင်ငူကိုတင်လိုက်ကြ၏တောင်ငူမှတဖန်ဗကိုးကိုတင်ရန်ဆင်းလာကြပြီဆို၏ဤတရင်မျိုးစုံကြောင့်တက္ကသိုလ်နယ်မြေတစ်ခုလုံးအုံအုံကျွတ်ကျွတ်ဖြစ်နေ၏စာတင်နှမ်းများရှိတော်လဲကြောင်းသားကြောင်းသူများကမတက်ကြနေရပြန်ရန်ပြင်သူတို့ကပြင်နေကြသည်ဘာလို့ရမှန်းမသိတော့ကြောင်းဟိုစုံစမ်းဒီစုံစမ်းနဲ့ပြာများသူတို့ကများနေကြသည်တက်ခိုင်တို့အုပ်စုမှလည်းအထူးအလုပ်များနေကြသည်ဒေါ်လန်ရဲ့အချိန်ကဘိုးအစင်တန်းနဲ့တိုက်ခိုက်နေခဲ့ကြသောចောင်းသားကြီးများကစစ်ဌာနချုပ်မှပုဂ္ဂိုလ်ကြီးများနဲ့အဆက်အသွယ်ရရန်စူးစမ်းကြ၏တက်ခိုင်ကဲ့သို့တမတော်ဤအနယ်ဖြစ်သောចောင်းသားများကလည်းနီးစပ်ရာဘိုးမှုဘိုးကြီးစသည်တို့ထံချဉ်ကပ်ကြ၍အချိန်ဤအရရကိုတင်ပြကြသည်ဆွေးနွေးကြသည်အကြံဉာဏ်တောင်းကြသည်တို့ရတွင်အားလုံးသည်လျှို့လျှို့ဝဲဝဲတိတ်တိတ်တဲတဲလှုပ်ကြရ၏တက်ခိုင်တို့ဤသူအလုံများနေကြရသူများလည်းရှိနေသည်ဤဇန်နဝါရီလ28ရက်နေ့၌တက်ခိုင်သည်
မင်္ဂလာတော်ရှိအကိုဝမ်းခွဲဗိုလ်မှုတအူးအိမ်ထံမှညအတော်နဲ့မှပြန်လာခဲ့သည်သူအခန်းပြန်ရောက်၍မကြမီမှပင်ယူမောင်ပေါ်လာ၏တက်ခိုင်မင်းခန့်ငါလာတာသုံးခေါက်ရှိပြီမတွေ့ဘူးမင်းညတိုင်းလိုပဲမိုးချုံမှပြန်ပြန်လာတယ်ဘဲသွားနေတာလေတက်ခိုင်ကပေါပေါဆာဆာအမူအရာနဲ့ဖြစ်၏မလေးနွယ်တို့အိမ်ကပေါ့ငါအချဘဲသွားစရာရှိလို့လေတိုင်းပြည်ကြီးမီးလောင်နေတော့မင်းတို့မောင်နှမနှစ်ယောက်ကပီယာနိုတီးပြီးတချင်းဆိုကောင်းနေကြတာပေါ့ဟုတ်လားတက်ခိုင်ကအဖြေမပေးဘဲငြိမ်နေ၏ယူမောင်သည်ကလတ်ထိုင်၌ဝင်ထိုင်လိုက်ပြီးအရေးကြီးသောမူအရာနဲ့လေတံတိုး၍ပြောသည်တက်ခိုင်ငါလွတ်လွတ်ဝဲဝဲပြောစရာတခုရှိတယ်နောက်မှငါမပြောဘူးလို့မင်းအပြစ်မတင်နဲ့ပြောပါတငယ်ချင်းရဲ့ငါနှုတ်လုံးပါမယ်ယူမောင်သည်တက်ခိုင်မျက်လုံးများကိုစူးစမ်းတရအောင်တစ်ချက်ကြည့်သည်တက်ခိုင်ကအေးချမ်းစွာပင်သူ့ကိုပြန်ကြည့်သည်ယူမောင်ကတက်ပြင်းတလုံးချလိုက်ပြီးပြော၏ငါအစကပြောခဲ့တာကိုမင်းမယုံဘူးအခုတော့မြင်ပြီမလားဒီတက္ကသိုလ်ကြီးလည်းပြေးရတော့မှာပဲဒီတိုင်းပြည်ကြီးလည်းပြည့်တော့မှာပဲထားပါတော့လေဒီတော့ငါကဘာလုပ်ရမှာလဲထို့ပြည်ကိုပြန်ကြရအောင်တငယ်ချင်းအေးလီငါကတော့ပြန်မှုပြင်ဆင်ပြီးပြီမင်းကိုလည်းလိုက်ခဲ့စေချင်တယ်တန်နိုင်ရင်ငါမောင်ရှိန်တို့တင်မောင်စိုးတို့အေးဝင်းတို့ကိုပါခေါ်သွားချင်တယ်မင်းကဘာလို့သူတို့ကိုခေါ်သွားချင်ရတာလဲယူမောင်ဒီဒေါသနဲ့ဝမ်းနည်းမှုရောသောမျက်လုံးများနဲ့အသက်ခိုင်ကိုကြည့်သည်မင်းကငါ့ကိုဘာလို့မေခွန်းတွေကြီးထုတ်နေရတာလဲအသက်ခိုင်ခုတလောမင်းငါ့ပေါ်နည်းနည်းစိမ့်စိမ့်ကားကားနိုင်နေတယ်အသက်ခိုင်ကလည်းဝမ်းနည်းသွားမိ၏ထို့ကြောင့်လေတံကိုချိုးသားစွာထားပြီးပြောသည်မင်းထင်တာပဲဖြစ်ပါလိမ့်မယ်တငယ်ချင်းရဲ့ဒီတက္ကသိုလ်တစ်ခုလုံးမှာမင်းဟာငါ့ရဲ့တဦးရီးသောတငယ်ချင်းပဲတို့နှစ်ယောက်နိုင်ငံရေးအမြင်ချင်းမတူဘူးဒါပေမဲ့မင်းကငါ့ကိုချစ်တယ်လို့ငါကလည်းမင်းကိုချစ်ပါတယ်တငယ်ချင်းဒီစကားကိုမင်းယုံမှာကွာယူမောင်သည်ခိတ္တတွေသွား၏ထို့နောက်ခံ냐စွာပြုံးလိုက်ပြီးခံ냐လာသောစကားကိုခံ냐စွာပင်ဆိုသည်အေးမင်းကငါယုံနေယုံလို့ပဲပြောတော့မယ်တို့တွေတပြည်လုံးကိုသိမ့်တော့မယ်တက်ခိုင်မျက်လုံးပြူးသွားသည်သူနာကိုသူမယုံမီယူမောင်ဤစကားကလည်းယုံနိုင်စရာမရှိဘယ်လိုကမင်းတို့ကတပြည်လုံးကိုသိမ့်တော့မယ်မင်းတို့ဆိုတာဘယ်သူတွေလဲယူမောင်ကကြွားဝင့်စွာပြုံးပြီးဖြစ်၏တို့ဆိုတာကတို့ရဲ့ရဲဘော်ဖြူတွေရဲ့တော်လန်နေသောဗမာတပ်မတော်ရဲ့ဗမာကွန်မြူနစ်ပါတီရဲ့ဟုတ်ပါမလားယူမောင်ရဲ့မင်းစကားကြီးကကြီးကျယ်လို့မနေဘူးလားငါ့ကိုတော့စိတ်မဆိုးနဲ့နော်မဆိုးပါဘူးဒါပေမဲ့မင်းစဉ်းစားကြည့်လေတို့ပြည်သူရဲဘော်တွေဟာတနိုင်ငံလုံးမှာအင်အားကြီးဆုံးပဲစုစုပေါင်း9သိန်းရှိတယ်တငယ်ချင်းတော်လန်နေသောဗမာတပ်မတော်နဲ့ဗမာပြည်ကွန်မြူနစ်ပါတီနဲ့လည်းတို့နားလည်မှုရထားပြီမင်းအစိုးရကဘယ်လောက်အင်အားရှိလို့လဲတိုင်းပြည်ကိုတောင်တပုန်နေရန်ကကာကွယ်ပေးနိုင်လို့လားတက်ခိုင်ငိုင်းသွား၏အရေးအတွက်နှင့်အချိန်ဒီမှန်မှယူမောင်ပြောသည့်အတိုင်းပင်ဖြစ်၏တက်ခိုင်ငိုင်းနေသည့်ခိုင်သဘောကျသွား၍အခွင့်အရေးကိုမြင်သွားသည့်အလားယူမောင်သည်တစုံတစ်ခုကိုကုတ်အင်းကြီးတွင်မှဆွဲထုတ်လိုက်ပြီးစပွဲပေါ်၌တင်ပြလိုက်၏အေးဆက်မှကြော၍နက်ပြောင်နေသောပစ္စတိုတနတ်တလဲဖြစ်၏ယူမောင်ကသူ၏ရုတ်တရက်စိတ်တစအတင်းဒီကပြူဟာသည်တက်ခိုင်ပေါ်မြင်းမြလွှမ်းသွားသည်နည်းဟုစုံစမ်းကြည့်နေသည်တက်ခိုင်ကမူမတုံမနှုတ်နှင့်တနတ်ကိုငေးကြည့်နေ၏အတန်ကြာမှအေးချမ်းစွာပင်မေးသည်မင်းဒီတနတ်ကိုဘဲကားရတယ်ယူမောင်ယူမောင်ကရေးသည်အဲ့ဒါကိုပြောပြနေတာပေါ့ဒီမှာကဒီအစိုးရဟာရန်ကုန်အစိုးရပါငါဒီတနတ်ဘဲကားရလာတယ်မင်းမနေနဲ့ပကိုးရဲ့ဒလရဲ့လှိုင်မြစ်တစ်ချောက်ရဲ့မှာငါတို့တက်တွေကြီးပဲတက်ခိုင်ကမရင်မပြုံးမဲတီတီကြီးမေးသည်ယူမောင်ကျောင်းသားလည်းဟာတနတ်နဲ့ကြီးစံဂိုင်းမို့မဟုတ်ဘူးဖောင်တိန်နဲ့စာအုပ်သာဂိုင်းမို့မင်းတို့ကအခုတနတ်ဂိုင်းနေပြီလားအေးဂိုင်းနေတယ်ကိုင်းနေလို့လဲမင်းအခုမြင်ရတာပေါ့ဒိုကြီးပဲကိုင်းနေတာမဟုတ်ဘူးဆိုရှယ်လစ်ပါတီကရွှေလောက်အောင်ကိုတည်တယ်မဟုတ်လားရွှေလောက်အောင်တို့ကလည်းလူစုပြီးတနက်လိုက်ပေးနေတယ်တောင်ကျန်းသူတွေနဲ့ဆက်ထားတဲ့ဟိုးចောင်းသားတွေတော့မပြောနဲ့တက်ခိုင်သည်သူ့ထုံးစံအတိုင်းညမောင်ကြုတ်၍ယူမောင်ကိုကြည့်၏ဒီလိုဆိုတော့မင်းတို့အားလုံးကចောင်းသားတွေကိုတည်ခိုင်းမလို့ပေါ့လေငါတော့အထိတ်ပဲမတည်ခြင်းသေးဘူးယူမောင်ကြံတဲ့ចောင်းသားတွေကိုလည်းမတည်စေခြင်းဘူးအေးတိုင်းပြည်အတွက်တည်ထိုက်တဲ့အချိန်မှာတော့အသေးခံကြရမှာပေါ့အခုလိုမင်းကငါ့ကိုယုံယုံကြည်ကြည်နဲ့လာပြောတဲ့အတွက်ကျေးဇူးတင်ပါတယ်မင်းကိုလည်းငါယုံယုံကြည်ကြည်နဲ့ပဲဖြေးလိုက်မယ်ငါပြီကိုပြမလိုက်ဘူးမင်းတို့ကတပြည်လုံးသိမ့်တော့မယ်မဟုတ်လားအေးတို့ကလည်းတပြည်လုံးကိုကာကွယ်ဖို့ဆုံးဖြတ်ပြီးပြီတက်ခိုင်သည်ဂရင်မော်၌ထိုင်နေရမှထားလိုက်၏ယူမောင်ကသူ့တနတ်ကိုကောက်ကင်လိုက်၏တက်ခိုင်သည်နိုင်ရန်ပေါ်မှတရောကိုဖြုတ်ယူသည်တနတ်ကင်ထားသောယူမောင်ပဲလှည့်လိုက်ပြီးဆို၏ယူမောင်ကြီးမင်းတနတ်ကိုပြန်ဝှက်လိုက်ပါအခန်းပြန်ပြီးမေဒိုလင်သွားယူကွာတို့တချင်းလျှောက်ကြည့်ကြရအောင်သူထုံးစံတိုင်းပဲယူမောင်ကဆဲသည်ရီငါဝတ်တရားကုန်ပြီရောမမျိုးကြီးမီးလောင်နေတော့စောင့်မတီးချင်ပါဘူးဒါပါပဲတက်ခိုင်ငါပြန်တော့မယ်ယူမောင်သည်ဒ
တော်နေမောနေပြန်သွား၏တက်ခိုင်ကတရော့ကိုပိုက်လျက်အခန်းမှထွက်လာခဲ့သည်ညင်း၁၇နာရီတီတီရှိပြီးဤအချိန်မျိုး၌အခန်းပေါ်ဖြစ်ခေါ်နိုင်သူတဦးသာရှိ၏တက်ခိုင်သည်အေဝင်းခန်းဘက်သို့သွား၏ဤအချိန်မျိုး၌အေဝင်းသည်ဝိထုရည်နေတတ်သည်အေဝင်းခန်းရှိသို့ရောက်သောအခါတက်ခိုင်စိတ်ပြတ်သွားသည်အေဝင်းခန်းမှမိမိတ်လျက်မှောင်နေသည်အခန်းကအပြင်မှတော့မူမခတ်ထားအတွင်းမှသာချက်ချထား၏တက်ခိုင်ကခန်းတကားကိုဆွဲလုပ်ကြည့်သည်အတန်ကြာမှအသွင်းမှမေးတံပေါ်လာသည်ဘယ်သူလဲငါပါကွာအေးဝင်တက်ခိုင်ရဲ့ပါထိုခါကျမှတကားပွင့်လာသည်တကားပွင့်လာတော့လဲမိကမပွင့်တက်ခိုင်မနေကြည့်ပါမှအေးဝင်ကိုတော်မြတ်ကိုမဲမဲကြီးဖူးမြင်ရသည်ကော်ရီတာမှမိပွင့်အောင်ကြောင်းအေးဝင်ဝတ်ထားသမျှကိုတက်ခိုင်မြင်ရခြင်းဖြစ်သည်အေးဝင်သည်ကော်ရင်းကြီးအနေကိုဝတ်စားထား၏တသက်လုံးဘောင်းမီမဝတ်ဖူးသူကယခုဘောင်းမီဝတ်ထား၏ဘောင်းမီအယောင်မှလည်းအနေဖြစ်လေ၏ဟဲ့ကောင်အေးဝင်မင်းကဘာယူထားပြီးမြောက်လို့ဝယ်ထားတာလဲဒါမှမဟုတ်မိုးနဲ့လုံပြီးမွန်အခန်းသွားအတွေ့တက်မလို့လားအေးဝင်းကနှုတ်ခမ်းပေါ်လက်ညှိုးတင်လျက်ရှူးဟုသတိပေးသည်တက်ခိုင်ကငြိမ်ကြည့်နေခိုင်အေးဝင်းသည်ကြပြားကေရအခန်းတော့ခတ်ပြီးလာတငယ်ချင်းမြန်မြန်ဟုခေါ်လျက်ရှေ့မှသွားသည်တက်ခိုင်ကနောက်မှလိုက်လာ၏လာမိုက်သဖြင့်ညသည်မောင်းနေ၏ကျောင်းဆောင်အောက်သို့ရောက်တော့ခါတက်ခိုင်ကအေးဝင်းကိုမေးသည်ဟဲ့ကောင်မင်းဘာလုပ်နေတာလဲအခုဘယ်သွားမလို့လဲအေးဝင်းသည်ဟီကနေတစ်ချက်ရေလိုက်၏စွန်စားခန်းတစ်ခုရှိလို့ကနောင်စာရင်ရဲ့အသေးတုံဥတုံစွန်စားခန်းကိုကိုယ်တိုင်ဖွဲ့နယ်ဘူးတဲ့အတွေ့အကြုံရခြင်းလို့ဟီငါစေတနာမှန်ကိုသိရင်မောင်ညိုမိုင်းကတော့ဆဲတော်မှာပဲမောင်ညိုမိုင်းကဘာလို့မင်းကိုဆဲရမှာလဲဒီလိုကမောင်ညိုမိုင်းကဒီညမှာလှုပ်ဝဲစီဝေးတစ်ခုလှုပ်ထားပြီးငါ့ကိုဖိတ်ထားတယ်တိုးတက်သောစိတ်ပိုင်းမှာပါရမယ်စာရေးဆရာတယောက်အနေနဲ့ပေါ့ကဟီသူတို့ဒီစီကိုယ်တိုင်လာမှာတယ်သူတို့ဒီစီDC ဆိုတာက District Commissioner အရေးပိုင်လားမဟုတ်ဘူးကွာ DC ဆိုတာက District Commission နဲ့လူတယောက်ထဲဘက်နဲ့ဘက်နဲ့ကော်မတီဖြစ်နေတယ်လည်းမသိဘူးအင်းလေ Community Party ရဲ့အရေးပိုင်ခေါ်ခရိုင်ဝင်ပေါ့ရန်ကုန်ခရိုင်ဝင်တက်ခိုင်ကသဘောကျစွာရည်ဤဘယ်ဆိုးလို့တော့ဒါထက်ငါလိုက်ခဲ့လို့ဖြစ်မလားဘာလို့မဖြစ်ရမှာလဲညိုမိုင်းကမင်းကိုပါခေါ်ခဲ့ဖို့ပြောတယ်ငါမင်းခန့်လာသေးတယ်လေးကောင်းလောက်ရှိတဲ့တငယ်ချင်းမတွေ့ဘူးဒါထက်မင်းအခုတလောဘယ်ပြောက်နေတာလဲဘယ်မှမပြောက်ပါဘူးမမနွယ်စီသွားနေတာအေးဝင်းသည်ခေါင်းတစ်ချက်ညှိလိုက်ဤသွားပေါ့လေဒါပေမဲ့ဟိတ်ကောင်းမင်းကပြာကိုလည်းမင်းမမေ့နဲ့တော့ဗားတဲ့ပြူပြူသမျအနုတရားကစခဲ့ရတဲ့တမှုတရားဆိုတဲ့မောင်ရဲ့အမားတက်ခိုင်ကဘာမျှပြန်မဖြစ်အေးဝင်းကသာတစ်ချက်ရေလိုက်ပြီးပြောဤပြူပြူသမျအနုတရားကစခဲ့ရတဲ့တမှုတရားဆိုတဲ့မောင်ရဲ့အမားတက်ခိုင်ရေမင်းအဲ့ဒီကြပြာကိုငါသိကြိုက်တယ်အနုတရားကစခဲ့တဲ့တမှုရိယကိုအဘယ်မြည်တော့တတ်တော်အားမှာမရှောင်လွှဲနိုင်ဘူးငါပြောရင်မင်းအံ့ဩသွားမယ်မောင်ညိုမိုက်တော်မရှောင်နိုင်ဘူးဟေးဘယ်လိုမောင်ညိုမိုက်တော်မရှောင်နိုင်ဘူးဂျုံမဂျုံရလေတဲ့တက်ခိုင်ရေမောင်ညိုမိုက်ကကောင်းမလေးတယောက်ကိုကြိုက်နေတဲ့ကွအဲ့ဒီကောင်းမလေးကဘယ်သူလဲသိလားမင်းဘွေငါကဘယ်လိုလုပ်သိပါမလဲဟုတ်တာပဲမင်းမသိနိုင်ဘူးသိတောင်ယုံနိုင်မှာမဟုတ်ဘူးမောင်ညိုမိုင်းကြိတ်ကြိုက်နေတာကယူကွာယူမောင်ရဲ့ယူကွာသိပြီလားမြတ်စွာဘုရားမောင်ညိုမိုင်းကလည်းယူကိုကြိုက်နေပြန်ပြီမင်းဘယ်လိုလုပ်သိတယ်လဲမွန်စီကသိတာပေါ့ကွာမောင်ညိုမိုင်းကယူကိုစားပေးဘူးတယ်အဲ့ဒီစားကိုယူကမွန်ကိုပြတယ်ပြီးကျောင်းဆောင်ကထွန်းငွေဆိုတော့မွန်ကငါ့ကိုမေးတာပေါ့တငယ်ချင်းတခုတော့ရှိတယ်ကွာထွန်းငွေကြီးတနာပါတယ်မင်းဘယ်သူ့ကိုမှရှောင်မပြောပါနဲ့မပြောပါဘူးအေးဝင်းရာဒါပေမဲ့ငါရဲချင်တာကတခုတော့ရှိတယ်ယူကအတွန်းဝင်သမီးမောင်ညိုမိုင်းကအဲသူ့အဆိုရပစ္စည်းမဲ့ပြည်သူဘက်တော်တာအတွန်းဝင်ဆိုတာကိုသူတို့ကဘျူရိုကရက်ခိုင်းချုပ်လို့ခေါ်တယ်ပစ္စည်းမဲ့ဘက်တော်သားကအတွန်းဝင်သမီးကိုမှရွေးကြိုက်ပုံလေးကတော့သဘောကျတယ်တငယ်ချင်းမောင်ညိုမိုင်းတယောက်ထဲမဟုတ်ဘူးဒိုးတက်ကတူကလက်ဝဲသမားဆိုတဲ့ဖိုးတီတွေအထူးသဖြင့်လက်ဝဲစာရေးဆရာဆိုတဲ့ဖိုးတီတွေအားလုံးကြိုက်လိုက်မှဖြင့်အတွန်းဝင်သမီးတို့အရေးပိုင်သမီးတို့အဲ့ဒီကနေတပြားမှမလျှော့ကြဘူးအံ့မာရဲ့ကွာအေးဝင်းကစင်စင်ဆာဆာပြန်ဖြေ၏ဒီလိုရှိရဲတငယ်ချင်းကသူတို့ကအတွင်းဝင်သမီးတို့အရေးပိုင်သမီးတို့ကိုချစ်ချင်လို့ချစ်ကြရတာမဟုတ်ဘူးတမန်ရဲ့တောင်းဆိုချက်အရာချစ်ကြရတာပါဘယ်လိုကွာဒီတချီတော့မင်းကငါ့ကိုဘယ်လိဝက်ပြန်ပြီမဝက်ပါဘူးတငယ်ချင်းကရှင်းရှင်းလေးပါဒီဖိုးတီတွေကရုပ်ကဘာကြီးကိုကိုးကွယ်ကြတယ်ရုပ်ကဘာကြီးကပဲအသေးနှလုံးနဲ့မြစ်တာကိုပိုင်ဆိုးထားတယ်လို့ယုံကြည်ကြတယ်ရုပ်ချောတဲ့အတွင်းဝင်သမီးတို့ကြိုက်ပြီးရင်ရုပ်ဝါဒအရသူတို့မမဘူးတဲ့မရနိုင်လို့ပူဆွေးကြရလဲအဲ့ဒီပူဆွေးခြင်းကပေးတဲ့မျက်ရည်နဲ့ဖွင့်နှွဲပြီး
တနာရှင်အိမ်တော်ကြီးစနစ်ကိုဆဲခွင့်ရှိသေးတယ်တဲ့အဲဒါကြောင့်သူတို့ဟာဘျူရိုကရက်အသားသမီးတွေကိုချစ်မိရင်ချစ်မိသမျှဟာအများအတဲ့လွမ်းရသမျှဟာအများအတဲ့အတူချုံလိုက်တော့တမိုင်းပေးတာဝန်ကိုကျေပွင့်ခြင်းပဲတဲ့သက်ခိုင်ကလိုက်လိုက်လေးလေးရဲသည်ရဲ၍အားရမှမေး၏ဒါထက်အခုတို့ဘဲသွားကြမလို့လဲဂျက်ဆွန်ဘက်ကိုကွာအတော်ပဲမင်းတယောတီတော့ကွာငါတချင်းဆိုမယ်မတင်ကသူတွေကတွေ့ရင်ညနဲ့တကောင်ထွက်တယောတီတချင်းဆိုနေတဲ့ចောင်းသားတွေပဲလို့ထင်ကြမှာအေးဝင်းနဲ့သက်ခိုင်တို့သည်တက္ကသိုလ်ရိပ်သာလမ်းပေါ်သို့ရောက်လာခဲ့ကြပြီဖြစ်သည်အနောက်ဘက်ဆက်လျှောက်ကြပြီးအဓိပတိလမ်းတိုင်းမြောက်ဘက်သို့လျှောက်ကြပြန်၏သက်ခိုင်ကရွှေပြည့်စုံကိုတည်၏အေးဝင်းကဆိုလာ၏တို့နေမင်းဂျက်ဆွန်ဟောရှိရောက်လာကြ၏တင်မောတဲပင်အောက်မှမောင်ညုံမိုင်းကသူတို့ကိုစီချို၏လာကြဟေးအတော်ပဲလူဆုံးနေပြီကိုသက်ခိုင်ပါလို့လဲဝမ်းသာတယ်ဗျာမောင်ညုံမိုင်းကရှေ့ဆောင်ခေါ်ယူသွား၏သက်ခိုင်တို့သည်မြောက်ဖက်ရှေ့ဆုံးအဆွဲမှအခန်းကြီးတစ်ခုတွင်သို့ရောက်လာကြသည်အခန်းကြီးထဲ၌ဖျောင်းနိုင်ပြီးမိမ့်မိန်လင်းနေ၏အခန်းတွင်၌လူဆယ်ခုခန့်ရှိနေသည်သုံးဦးမှာမိန်းကလေးများဖြစ်ကြသည်ထွန်းငွေကတကားကိုပိတ်လိုက်ပြီးကဲစနိုင်ကြပါပြီဟုကြေညာ၏ဒီစီဆိုသူကစရွေမိန်ခွင်းပေးသည်သူသည်ဖြူဖြူနွံ့နွံ့နှင့်မိမချောချောသူတဦးဖြစ်၏အတန်ကပျော်ပြောင်း၍အမူအရာကတိမ်မွေ့သည်တက္ကသိုလ်မှတာမန်လက်ဝဲចောင်းသားများကဲ့သို့မဟုတ်ဘဲသူသည်စကားကိုညင်ညင်သာသာပြောသည်လွယ်လွယ်နှင့်ရှင်းရှင်းပြောသည်ကြီးမားသောစကားလုံးများကိုတတ်နိုင်သမျှရှောင်သည်ဆွဲဆောင်နိုင်မှုကအပြည့်အဝရှိ၏ထို့ညကသူသည်ဗမာပြည်ကွန်မြူနစ်ပါတီ၏တမိုင်းကိုတရုတ်ပြည်ကွန်မြူနစ်ပါတီ၏တမိုင်းနှင့်ရှင်၍တင်ပြ၏အထူးသဖြင့်တရုတ်ကွန်မြူနစ်များ၏လောင်းမတ်ခေါ်မဟာခရီးရှည်ကြီးចောင်းကိုနားထောင်သူတိုင်းစိတ်ဝင်စားအောင်စိတ်တက်ကြွအောင်အားကြအောင်ပြောပြသည်မဟာခရီးရှည်ကြီးတွင်၌၎င်းအဆုံးနိုင်၎င်းဒုက္ခခံကြရပုံအနစ်နာခံကြရပုံဇွဲရှိကြပုံတို့ကိုအသေးစိတ်ပြောပြသည်ဤဆွမ်းရည်များကြောင့်ယခုခါတွင်တရုတ်ကွန်မြူနယ်များသည်တရုတ်ပြည်ကြီးတစ်ခုလုံးကိုမကြမီပင်တိမ့်တော်မီအကြောင်းကိုဟောကိန်းထုတ်ပြ၏ထိုချိန်ကတရုတ်ကွန်မြူနယ်များနှင့်ကူမင်နန်တပ်များအကြိတ်နှင့်တိုက်နေဆဲဖြစ်သည်ထိုနည်းတူစွာဗမာကွန်မြူနယ်များကလည်းမကြမီပင်မြန်မာတပြည်လုံးကိုတိမ့်တော်မီဖြစ်ကြောင်းမိမိတို့ကစည်ရင်းနည်းနှင့်တိုက်စစ်ဆင်နေချိန်တွင်မြို့ပေါ်ရှိပညာရာများလူလျက်တန်းစားများဆက်ရေးဆက်ချီများကလည်းနိုင်ငံရေးနှင့်အစိုးရကိုတိုက်စစ်ဆင်ရမည်ဖြစ်ကြောင်းဤသို့ဖြန်းဖြန်းညီညီထလျင်အစိုးရပြုတ်ကြပြီးအာရှတိုင်း၌မြန်မာပြည်သည်ပထမဆုံးကွန်မြူနစ်နိုင်ငံဖြစ်လာနိုင်ကြောင်းဖြစ်လဲဖြစ်တော်မည်ဖြစ်ကြောင်းစသဖြင့်ရွှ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 ွ
ရှေးဦးစွာတင်ပြသူကအသက်30ခန့်ရှိသည်မူလာကသူတို့ចောင်းသားတဦးဟုတက်ခိုင်ထင်သည်တို့ရတွင်သူစကားကိုနားထောင်ရင်သူသည်အစိုးရအမှုတန်းတဦးဖြစ်ကြောင်းထင်ရှားလာ၏သူကအစိုးရသည်ရှားပါးစည်းများဖြတ်တောက်ပြမည်ဖြစ်ကြောင်း၎င်းပြင်အမှုတန်းဦးရေကို25ရာခိုင်နှုန်းလျှော့တော်မည်ဖြစ်ကြောင်းဤသည်ကိုမကျေနပ်၍အမှုတန်းပေါင်းစုံတပိတ်ကြီးနှင့်ចောင်းသားပေါင်းစုံတပိတ်ကြီးတို့တပြိုင်တည်းပေါ်ပေါက်ရမည်ဖြစ်ကြောင်းရှင်းပြ၏အခမ်းမှာလူအလုံးသည်ထွန်းငွေဘက်သို့လှည့်ကြည့်ကြသည်ထွန်းငွေကစကားပြောနေ၏ဘကတာနှင့်ရကတာကတော့ကျွန်တော်တို့လက်ထဲမှာရှိတယ်အမှုတန်းပေါင်းစုံတပိတ်ကြီးစတာနဲ့တပြိုင်တည်းရန်ကုန်ခရိုင်မှာရှိတဲ့ចောင်းတွေကစပြီးတပြည်လုံးကចောင်းတွေတပိတ်မောက်ကြမှာပါပဲဒီစီကဝင်ဖြတ်ရွေမိ၏အင်းလေဒါတော့ကျွန်တော်သိတာပေါ့အခုသိချင်တာကတက္ကသိုလ်ကဘယ်လိုလဲတက္ကသကတော့ရဲဘော်သိတဲ့အတိုင်းပဲအချောင်သမားတန်ရှင်းတွေလက်ထဲမှာဒီစီကပြုံးသည်တက္ကသကိုဘေးပင်ထားလိုက်ပါလေတက္ကသိုလ်ကျောင်းသားတွေအနေနဲ့ဘယ်လိုရှိသလဲမောင်ညိုမိုင်းကစိတ်ပြက်စွာကောင်းခါဤတက္ကသိုလ်ကျောင်းသားတွေကတက္ကသိုလ်ကြီးရဲကန့်တမ်းမရှိပိတ်ပေးဖို့သာစိတ်ဝင်စားနေကြတယ်ဒါလည်းကောင်းသားပဲတပည့်ရဲ့ပေါင်းတဲ့ဝင်လာတာပဲမဟုတ်ဘူးလားဟမ်သူတို့ရည်ရွယ်ချက်ကတစ်မျိုးပထမကျောင်းပိတ်ပေးရမယ်ဒုတိယတက္ကသိုလ်အပြိုတန်းတက်ဖွဲ့ဖွဲ့ပေးရမယ်တတိယအနေနဲ့တက်ဖွဲ့ပြီးရင်အစိုးရတက်တွေနဲ့တွဲပြီးကျွန်တော်တို့တော်လှန်ရေးအင်အားစုတွေကိုခုခံကြမလို့လေဒီစီဒီရှေးဦးစွာဖြင့်စိတ်မကျေနပ်ဟန်ကိုပြ၏အဲ့ဒီចောင်းသားတွေကိုဘယ်သူတွေကခေါင်းဆောင်နေတယ်လဲဆိုရှယ်လင်ငန်းနည်းတွေပဲမဟုတ်လားဒီလိုပြောင်းဝင်မခံကြဘူးတော်လန်ရေးတုန်းကတတ်မတော်မှာဘိုးတို့တတ်သားတို့လုံးကြဘူးတဲ့ចောင်းသားတွေကြီးပဲဘာထုလဲဗျဒီလူတွေဟာလဲဖဆဆိုရှယ်တွေရဲ့လက်ကင်ထုတ်တွေပဲဟာတက်ခိုင်ကစိတ်တွင်း၌ထိုင်ငနေဒေါသထွက်သွား၏တို့ရတွင်မိမိသည်ဤနေရာ၌ဧည့်သည်သာဖြစ်နေ၏အေးဝင်းကလည်းတက်ခိုင်ကိုလက်ကုပ်တရီပေး၏ထို့ကြောင့်တက်ခိုင်သည်ရုတ်တရက်ပြောတော်မူစကားကိုမပြောတော့ဘဲနှုတ်ဆောင်စည်းနေလိုက်ရ၏ဒီစီသည်အေးဝင်းနှင့်တက်ခိုင်တို့ကိုစူးစမ်းတရောင်ကြည့်ပြီးမေ၏ကိုထွန်းဝေဒီကရဲဘော်တင်တဲ့ဦးကဘယ်သူတွေလဲထွန်းဝေကပြပြတလဲဝင်ရှင်းပြ၏အာကျွန်တော်တငယ်ချင်းတွေပါစောစောကလေးကကျွန်တော်ကြိုတင်သတင်းပို့ပြီးပါပြီ
ဒီဘက်ကကိုအေးဝင်ဟိုဘက်ကကိုသက်ခိုင်နှစ်ယောက်စလုံးစားရေးဆရာတွေပါပဲဒီစီသည်အေးဝင်နဲ့သက်ခိုင်တို့ကိုပြောင်းရင်မေးသည်အခုလိုရဲဘော်တွေနဲ့တွေ့ရလို့ဝမ်းသာပါတယ်အခုကျွန်တော်တို့ဆွေးနွေးကြတဲ့အပေါ်မှာရဲဘော်တို့ဘယ်လိုမြင်သလဲအေးဝင်သည်သက်ခိုင်ကိုလက်နဲ့ထပ်ကုပ်သတိပေးပြီးဆို၏ရဲဘော်ကြီးတို့ကကျွန်တော်တို့ကိုယုံယုံကြည်ကြည်လက်ခံဆွေးနွေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရဲဘော်ကြီးတို့ကယုံကြည်တော့ကျွန်တော်တို့ကလည်းပွင့်လင်းစွာပဲပြောပါမယ်ပြောပါဗျာပြောပါဟုတ်ကဲ့ပြောပါမယ်ကျွန်တော်တို့မြင်ထားတာကကျွန်တော်တို့အားလုံးဟာနေချက်ထောင်ချောက်ထဲကိုကောင်းကောင်းကြီးဝင်မိနေပြီဆိုတာပါပဲဒီဘေးကလွတ်ဖို့လမ်းဟာလည်းတလန်းနဲ့ပဲရှိပါတယ်သူကကွန်မြူနစ်သူကရဲဘော်ဖြူသူကဆိုရှယ်လစ်သူကဘာစသဖြင့်အချင်းချင်းမယုံသင်ကဖြစ်နေကြမယ့်အစားနေချက်စနစ်ကိုယွင်မုန်းသူအားလုံးဆိုရှယ်လစ်လူပေါင်းကိုယုံကြည်သူအားလုံးဟာပုဂ္ဂလိကဆန္ဒစွဲတွေဂိုင်းကနစိတ်တွေကိုဖဲပြီးစစ်မှန်တဲ့လက်ဝဲညီညွတ်ရေးလောက်ကြဖို့ပဲဖြစ်ပါတယ်ဒီစီကသဘောကောင်းစွာကောင်းကြီးပြီးပြောနေရဖြစ်၏ရဲဘော်ပြောတာဟာမူအားဖြင့်မှန်ပါတယ်ဒါပေမဲ့လက်တွေမှာမဖြစ်နိုင်ဘူးလက်တွေဖြစ်နိုင်မှုကမှန်တဲ့သဘောတရားရေးခေါင်းဆောင်မှုလိုပါတယ်အဲ့ဒီသဘောတရားရေးကလည်းတစ်ခုပဲရှိတယ်မတ်စ်လီနင်ဝါရပဲမတ်စ်လီနင်ဝါရကိုမယုံကြည်တဲ့လူတွေနဲ့ညီညွတ်ရေးလုပ်ရင်ဘရော့ဒါရီစင်ရဲ့အမမျိုးကျူးလွန်မိရာရောက်မှာပါပဲရဲဘော်ကစောစောကစစ်မှန်တဲ့လက်ဝဲညီညွတ်ရေးဆိုတဲ့စကားကိုသုံးသွားတယ်စစ်မှန်တဲ့လက်ဝဲညီညွတ်ရေးဆိုတာဟာလဲမတ်လီနင်ဝါဒအပေါ်မှာသာအခြေခံလို့ရတယ်။အေးဝင်းသည်ဘာမျှပြန်ပြောနိုင်စွမ်းရှိဟန်မတူလေသူတဲ့ဦးကဲ့သို့သူ့ကောင်းကိုလေးလေးကြီးညိတ်ပြ၏။ဒီစီကတက်ခိုင်ကိုလှမ်းကြည့်၏။ဒီကရဲဘော်ကြီးကကောဘယ်လိုသဘောရပါသလဲ။အေးဝင်းမြင်နဲ့ကျွန်တော်မြင်ကအတူတူပါပဲ။မတ်လီနင်ဝါဒကသာတခုတည်းသောမှန်ကန်တဲ့သဘောတရားဆိုတာကိုတော့ကျွန်တော်လက်မခံနိုင်ဘူး။ထားပါတော့လေ။ဒီနေ့ကျွန်တော်တို့သဘောတရားရေးရာညင်းနေကြဖို့အချိန်မဟုတ်ဘူး။ဒီလိုပဲ။ဒီနေ့ကျွန်တော်တို့နိုင်ငံရေးအခြေအနေတွေရလဲဂိုင်းကနတွေကွဲနေကြဖို့မဟုတ်ဘူးဆိုပါဦးရဲဘော်ဆိုပါမယ်ကျွန်တော်တို့လွတ်လပ်ရေးကြိုးပမ်းစဉ်ခေတ်ကခုလိုပဲဂိုင်းကနအကွဲပြဲတွေပေါ်ခဲ့တယ်အဲ့ဒီတုန်းကတာဝန်တည်သူတိုင်းဟာဝါဒရေးရာသီဒုတိယလွတ်လပ်ရေးရာသီပထမလိုညီညွတ်ရေးဟော်ပြီးလှုပ်ဆောင်ခဲ့ကြတယ်အခုလဲဝါဒရေးရာသီဒုတိယပြည်ထောင်စုတည်မြဲရေးရာသီပထမလိုကြွေးကြော်ကြရမယ်ထင်ပါတယ်ဒီစီသည်အသာရရေမော့ဤရဲဘော်က KNDO ရေးကိုထဲတွေးနေတယ်နဲ့တူတယ် KNDO တွေဟာနေချက်ဘက်တော်သားတွေအမှန်ပဲဒီလိုပဲဖားစာဆိုရှယ်တွေကလည်းနေချက်ရုပ်သေးတွေပဲသူတို့ချင်းချင်းတိုက်ကြပါစေရွာတချို့တလေမီးလောင်မြို့တချို့တလေကြေမွလူတွေလည်းတည်တင်းသမျှတည်ကြပေါ့တော်လန်ရဲ့တမိုင်းလိုင်းเจ้าမှာအသက်တွေသွေးတွေစည်ကြရတာမဆမ်းပါဘူးကျွန်တော်ခုနှစ်ကပြောခဲ့တဲ့ long match တို့ပြန်သုံးတက်ကြည့်ပါရဲဘော်သဘောပေါက်ပါလိမ့်မယ်အပိတတော့နေချက်ရုပ်သေးချက်နှစ်ကောင်ပင်ပန်းကြမှာပဲအဲ့ဒီတော့မှကျွန်တော်တို့တက်နေတော့ကသာအသာဝင်ဖမ်းပြီးအောင်ပွဲဆင်ုံပဲအဲ့ဒီအချိန်ဟာလည်းမဝေးတော့ပါဘူးဘယ်နဲ့လဲတက်ခိုင်ကလည်းအေးဝင်းနီသူဘာမျှပြန်ပြောနိုင်စွမ်းမရှိလေဟန်တကယ်တို့ခေါင်းညိပြဤနောက်ထပ်အနေငယ်ဆွေးနွေးကြပြီးနောက်အစည်းအဝေးကိုဆုံးလိုက်ကလူစုခွဲ၍ပြန်လာကြသည်ထွန်းငွေခေါ်မောင်ညုံမိုင်းလည်းတက်ခိုင်တို့အေးဝင်းတို့နှင့်အတူပြန်လိုက်လာဤသုံးယောက်သားစကားမဆိုကြဘဲရှောက်လာကြသည်တက်ခိုင်ကတရော့ကိုလက်ဦးတည့်ရာထိုးလာသဖြင့်တချင်းလဲဝင်ဆို၍မရကြပရောက်ပင်များအောက်သို့ရောက်သောအခါထွန်းငွေကစစကားပြောသည်ဒီနေ့ဆွေးနွေးပွဲကိုမင်းတို့နှစ်ယောက်ဘယ်လိုသဘောရသလဲအေးဝင်းကတူတူနှင့်လိုရင်းဖြစ်၏တို့ဘယ်လိုသဘောရတယ်ဆိုတာကိုပြောင်ပြောခဲ့ပြီးပြီကောအေးဝင်းသည်တက်ပြင်းလေးရှိုက်ပြီးဆို၏မင်းတို့နှစ်ယောက်ပြောတဲ့စကားတွေကငါ့အတွက်စဉ်းစားစရာဖြစ်လာတယ်ခက်တာကမင်းတို့နှစ်ယောက်ကအမျိုးသားရေးကိုထိတ်တင်ထားတာပဲတက်ခိုင်ကတရော့ထိုးရိုက်လိုက်ပြီးမေး၏မျိုးသားရေးကိုထိတ်တင်ထားတာနဲ့မင်းကဘာလို့ခက်နေရတာလဲထွန်းဝေအေးလေမင်းတို့အတွက်တော့မခက်ဘူးပေါ့ငါ့အတွက်တော့ခက်နေပြီအေးဝင်းကပြောသည်မင်းခက်နေတာငါသိပါတယ်မောင်ညိုမိုင်းဟာမင်းစာအုပ်ကြီးတွေကအမျိုးသားရေးကိုတာမညပြဆိုထားတယ်မဟုတ်လားဒါပေမဲ့ဟစ်တလာကဆိုဗီယက်ယူနီယံကိုဝန်တိုက်တော့ရုရှားတွေဟာသဘောတရားရေးကိုတာမညလုပ်ပြစ်ပြီးအဖနိုင်ငံကာကွယ်ရေးကိုရှေးတန်းတင်ခဲ့ကြတယ်မဟုတ်လားစစ်ပွဲကြီးကိုလည်းမဟာမျိုးချေစစ်ပွဲကြီးလို့ကင်းမွန်းတက်ခဲ့ကြတယ်မဟုတ်လားထွန်းငွေသည်ခေတ္တငိုင်းသွား၏ထို့နောက်မှာရင်ဘတ်တွင်းမှလာသောရေတံကိုပြူရင်းဆဲသည်ခွေးကောင်တွေလက်ဝဲစာအုပ်လေးတအုပ်နှုတ်ဖတ်ဖူးတာနဲ့လူရဆွဲကောက်နှုတ်ချက်ချပြီးမဟုတ်တာတွေပြောနေတယ်နေ ਉ အခုငါအခန့်ပြန်ရောက်ရင်စာအုပ်တွေထပ်ဖတ်လိုက်အောင်မယ်မနေ့ကြမှာငါရှင်းပြမယ်တက်ခိုင်ကနောက်၏ဒါဖြင့်မောင်ညုံမရဲ့မင်းစာမဖတ်ခင်ငါတရော့တိပြပါရစေတီလီတီလီအေးတခါတလေရောမမျိုးကြီးမီးလောင်နေတော့ဆောင်တန်နားထောင်ရတာကောင်းတယ်လို့ပါပဲဟီတက်ခိုင်ကတရော့ကိုအတန်ဆန်းလိုက်အေးဝင်းကမေး၏ဟဲ့ကောင်မင်းဘာတိမလို့လဲအစီလျော်ဆုံးတခြင်းကွာကြုံလီဘုံဘွေ
တက်ခိုင်ကတယောတီတီအေးဝင်းကဆို၏မောင်ညိုမိုင်းကခေါင်းငိုင်းဆိုင်နှင့်စင်စာတွေးခေါ်ရင်လိုက်ပါလာ၏ထိုညကတက္ကသိုလ်နေမြေပေါ်၌ငွေလာရောင်မရှင်းပါဟုတ်ကဲ့အဘိနာဆင်ပေးခဲ့ကြတယ်ဒေါ်လာအညီကိုမောင်နှမများအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ